အားလုံးမင်္ဂလာပါအလန်လိုင်းအင်တာတိန်းမန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလန်လိုင်းအင်တာတိန်းမန့်ကနေအစီအစဉ်အလန့်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်နဲ့ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ညမတရားမျိုးနဲ့ကျော်တရာကျေးရွာဇေယျအတွင်ကင်းပုံဝက်နေသောစစ်ကောင်စီတပ်သားများကိုမိုင်းဆွဲတိုက်ခိုက်မှုမှာ၃ဦးသေဆုံးကြောင်းသိရပါဗျ။မာလီတိုင်းမတရားမျိုးနဲ့ကျော်တရာကျေးရွာဇေယျအတွင်ကင်းပုံဝက်နေသောစစ်ကောင်စီတပ်သားများကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား၃ဦးသေဆုံးခဲ့ကြောင်းမတရားမျိုးမှတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောပါဗျ။ဇန်နဝါရီ6ရက်နနက်3:30ခန့်ကမတရားမျိုးနဲ့မန္တလေးမိုးကုတ်လမ်းမကြီးအရှိကျော်တရာကျေးရွာဘုံကြီးကျောင်းထိပ်၌အထိုင်ချပြီးမန္တလေးမိုးကုတ်လမ်းပိုင်းပေါ်တွင်ကိတ်ချစစ်ဆေးခြင်းကင်းလှက်ပတ်ခြင်းလှုပ်ဆောင်နေသည့်အကြမ်းဖက်စစ်ကောင်စီတပ်သားများနှင့်ကျေးရွာထိပ်ဇေယျအတွင်ညအိတ်ကင်းမိုးဝက်နေသောအကြမ်းဖက်စစ်ကောင်စီတပ်သား5ဦးကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား3ဦးသေဆုံးပြီး2ဦးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရပါသည်။ကျောက်တရာမှာတော့အထိုင်ချထားတာလနဲ့ချီပြီးကြပါပြီ။၈လ9လလောက်တော့ရှိသွားပြီ။ကျောက်တရာကျေးရွာဘုံကြီးကျောင်းထိပ်မှာထိုင်နေ။အဲဒီကျောက်တရာကျေးရွာအတွင်းမှာထိုင်တဲ့စုခွေးတွေကနေကင်းနေလည်းမှာဆိုရင်တော့မာလီမိုးကုတ်လမ်းမကြီးပေါ်မှာခိတ်တွေချပြီးတော့စစ်ဆေးလေးရှိတယ်။ညပိုင်းဆိုရင်တော့သူတို့ကကင်းပုံးတွေဝတ်တယ်။ကင်းလှဲတဲ့အနေထားတွေရှိတယ်။အမှန်တိုင်းခေါ်ရင်တော့မာလီမိုးကုတ်လမ်းမကြီးကျော်တရာလမ်းကွေးလို့ခေါ်တာပေါ့။အဲ့ဒီနေရာကတော့ညစဉ်စစ်နေရာလောက်တော့ကင်းပတ်လေးရှိတယ်။အဲ့ဒီလမ်းတွေမှာကင်းပုံးချလေးရှိတာပေါ့။ကျွန်တော်တို့ကကြိုတင်လေ့လာပြီးတော့ညအိတ်တဲ့ဇယက်ထဲမှာမိုင်းထောင်ထားခဲ့တာ။ဒီမနေ့၃နာရီခွဲလောက်တော့မိုင်းကိုဖောက်ခွဲလိုက်တယ်။မိုင်းဖောက်ခွဲလိုက်တဲ့အချိန်မှာဒီဇယက်ထဲမှာ၅ဦးရှိတယ်။တူကတော့ပွဲချင်းပြီးသေးတယ်။နောက်တူကဆေးကန်းခေါ်သွားရင်လည်းဆေးကန်းရောက်ခါနီးမှသေးတယ်။နောက်တူကမနေ့၈နိုင်လောက်မှတယောက်ထပ်သေးတယ်။နှစ်ဦးကတော့တန်ရာပြင်းထန်ရရှိတယ်။စစ်ခွေးရဲ့သေးတွေကိုမတရားဘက်ကိုပဲတည်သွားကြတယ်ဟုမတရားမျိုးမှတပ်ဖွဲ့မှတာဝန်ရှိသူတူကပြောပါရယ်။မိုင်းခွဲတိုက်ခိုက်ရပြီးနောက်နနက်9နိုင်ခန့်တွင်မတရားမျိုးမှကားလေး6စီး၊လိုက်ထရက်2စင်းဖြင့်စစ်ကောင်စီတပ်သားများရောက်ရှိလာပြီးကျော်တာကြေးရွာရှိဘက်လက်ဝဲကြီးလက်မိုင်းနေရာများကိုစစ်ကြောင်းထိုးခဲ့ပြီးမိုးနဲ့တနိုင်ခွဲခံတွင်ပြန်လည်ဆုတ်ခွာသွားကြောင်းကျော်တရာကျေးရွာတရင်တရင်ဒီပါရှိအင်အားရှိကြောင်းသိရပါသည်။မတရားမျိုးမှတက်ခွဲ့နေဖြင့်ယနေ့အချိန်ထိစစ်စင်ရေးပေါင်း95ခုပေါ်ဆောင်ထားနိုင်ခဲ့ပြီးစစ်ကောင်စီတပ်သား249ဦးသေဆုံးခဲ့ကြောင်းသိရပါသည်။ဆက်လက်ပြီးတော့ဝက်လက်မျိုးနဲ့ရှိတ်မကားရဲစခန်းကိုဒရုန်းနဲ့နက်ကြီးဖြင့်ပုံကျဲပစ်ခတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား2ဦးသေဆုံးကြောင်းသိရပါသည်။စကိုင်းတိုင်းဝက်လက်မျိုးနဲ့ရှိတ်မကားရဲစခန်းကိုဒရုန်းလက်နက်ကြီးလက်နက်ငယ်များဖြင့်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားတဦးသေဆုံးခဲ့ကြောင်းပြည်သူ့အစည်းအဝေးတော်လှန်ရေးတဦးမှတာဝန်ရှိသူတဦးကပြောပါရယ်ဇန်နဝါရီ5ရက်မွန်းတက်12နာရီမိနစ်40ခန့်ကအကြမ်းဖက်စစ်သားရဲအင်အား50ခန့်ဖြင့်တပ်ဆွဲထားသောရှိတ်မကားစံပြကျေးရွာရှိရဲကင်းစခန်းတွင်သို့ဒရုန်းဖြင့်ဘုံဒီ၄လုံးလက်လုံ60မမ15လုံးအပါအဝင်စနိုက်ပါဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သားတဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့ကြောင်းသိရပါရယ်ဒရုန်းနဲ့ကျွန်တော်အဖွဲ့က 4kg တလုံးချတယ်။မဟာမိတ်အဖွဲ့က3လုံးချတယ်။ပြီးတော့စနိုက်ပါနဲ့3ချက်ပစ်ခဲ့တယ်။သူတို့ဘက်ကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့တော်တော်များများပြန်ပစ်တယ်။တင်းနိုင်တဲ့တယောက်တော့တိတ်သွားပါတယ်။ကျန်တဲ့နှစ်ဦးဒဏ်ရာပြင်းထန်ရတယ်လို့သိရတယ်။သူတို့ကရဲစခန်းကုန်းပေါ်မှာပဲနေတော့ကျွန်တော်တပ်ဖွဲ့တွေကဘေးပပလဲတွေကဝိုင်းပိတ်ထားပြီးပြီဟုပြည်သူ့အစည်းအဝေးတော်လှန်ရေးတပ်ဦးမှတာဝန်ရှိသူတူကပြောပါတယ်။အဆိုပါတိုက်ခိုက်မှုကိုရေမှုခရမ်းတပ်ရင်းနဲ့ပြည်သူ့အစည်းအဝေးတော်လှန်ရေးတပ်ဦးရှိမခရမ်းတိုင်ရဲစက်ကွန်စိန်ပါနီနီမတရားမျိုးနဲ့ပါကဖရှိမကားတိုင်နဲ့ပါကဖနဲ့ကြေးရွာပါကဖများပူပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးဘီရုကာဝေးရဲ့တပ်ဖွဲ့ဝင်များအထူးအခိုက်မရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးတော့ပေါင်းတယ်မျိုးနယ်တွင်စစ်ကြောင်းကိုစနိုက်ပါဖြင့်ပစ်ခတ်မှုကြောင့်စစ်သားတဦးဒဏ်ရာရပြီးဒဲကုန်းမျိုးနယ်တွင်လည်းဖြူစောတိတဦးပစ်ခတ်ခံရပြီးဒေသုံကြောင်းသိရပါတယ်။ဘကိုတိုင်းပြီးခရိုင်ပေါင်းတယ်မြို့နယ်တွင်စစ်ကြောင်းကိုစနိုက်ပါဖြင့်ပစ်ခတ်ရာစစ်သားတဦးဒဏ်ရာရရှိခဲ့ကြောင်း3631 PPTF တရင်ဆက်သွယ်ရေးနှင့်တရင်အချက်လက်ပြန်ကြားရေးတာဝန်ခံကပြောပါရယ်ဒီဇင်ဘာလ30ရက်နေ့နနက်8နာရီခွဲကတွင်ကြောက်တကားရွာနှင့်အလဲရွာကြားတွင်ပြည်သူများကိုဖမ်းဆီးပြီးလူသားတိုင်းပြုလုပ်၍ရုပ်ဆိုင်ရွာမှထွက်လာသောအကြမ်းဖက်စစ်တပ်စစ်ကြောင်းကိုပြည်သူ့ကာကွယ်တပ်ဖွဲ့3631တရင်စနိုက်ပါအဖွဲ့ကပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်သားတဦးကိုထိမှန်ခဲ့ပြီးဒဏ်ရာရစစ်သားကိုပကတ်ပြတ်ထမ်းကတေကုန်းတာဝါတိုင်စခန်းကိုခေါ်ဆောင်သွားခဲ့ကြောင်းတေဆုံးခြင်းရှိမရှိကိုဆက်လက်စုံစမ်းနေဆဲဖြစ်ကြောင်းသိရပါတယ်။ရင်းပစ်ခတ်တိုက်ခိုက်မှုတွင်အကြမ်းဖက်စစ်တပ်ဘက်ကလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်တိုက်ခိုက်ခဲ့တော်လဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးအခိုက်မရှိခဲ့ကြောင်း
အချမ်းပဲစစ်သားများယက်ကြီးအုပ်ချုပ်ရေးမှုများဌာနအသီးသီးမှဝန်ထမ်းများအားလုံးအချိန်မီပြည်သူရင်ခွင်ခေါ်လုံ၍အများဆုံးအလင်းဝင်ကြရန်နှင့်ပြင်းပြထထအရေးယူမှုများလုပ်ဆောင်နေပြီဖြစ်၍အချိန်မီအလင်းဝင်ကြရန်နောက်ဆုံးအကြိမ်သတိပေးကြကြောင်းလည်းတုံးချောက်တုံးရတဲ့ ဒေဂုံမြို့နယ်စင်ပြီးဆွဲတိုက်နယ်ညာကုန်းအုပ်စုအင်ပင်လှရွာမှအချမ်းပဲစစ်တပ်၏တရင်ပေပြူစောပြီးတင်နာစဉ်မောင်မောင်လွင်ကိုဒေဂုံမြို့နယ်နော်လေကျွိုင်းတနေရာတွင်ပြစ်ခတ်ရှင်းလင်းခဲ့ရာနေရာတွင်ပွဲချင်းပြီးတည်ဆုံသွားကြောင်းတုံးချောက်တုံးရတဲ့ တဲကုံမြို့ပေါ်နဲ့ပဝင်းကျင်ရွာများရှိတော်လိုင်းရဲဘော်များနဲ့ထောက်ပုံများကိုအကြမ်းဖက်စစ်တပ်ဖမ်းဆီးခံရရန်တရင်ပေးနေသူဖြစ်ပြီးကိုယ်တိုင်လည်းပြူစောတိတင်နာစင်တယောက်ဖြစ်ကြောင်းဒေသပြည်သူများထံမှသိရပါဗျာဆက်လက်ပြီးတော့ရေစကြိုမြို့နယ်စင်ပြူရှင်တနားနိုင်တပ်ဆွဲထားသောစစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရာမြန်မြို့တွင်လည်းရိခါလာပိုးသည့်စစ်တပ်ကိုဒရုန်းဖြင့်ပ
ုံးဖြင့်ပုံကျဲတက်ခိုက်ခဲ့ကြောင်း Super Fighter PDF Yeezjo အဖွဲ့ထံမှသိရပါတယ်။ဒီဇင်ဘာလ31ရက်နေ့ညပိုင်းတွင် Yeezjo မြို့နယ်ဆင်ပြူရှင်တလား၌တပ်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်သားများ၏စခန်းနှင့်ဘန်ကာများကိုတော်လိုင်းရေးတပ်ဖွဲ့များက Fixed Wing Drone များဖြင့်ဘုံသီးစလေးလုံးကျဲချတက်ခိုက်ခဲ့ပြီးစစ်တပ်ဖက်မှထိခိုက်ဒေဆုံးမှုရှိကြောင်းသိရပါတယ်။အဆိုပါတက်ခိုက်မှုကို Super Fighter PDF Yeezjo Yeezjo မြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ပါလာပါညာဦးခရိုင်အမှတ်5တရင် MMDF မန်းခရိုင်တရင်6မူဂျိုးပြောက်ကြားတပ်ဖွဲ့ Independence Army IA ညာဦးခရိုင်အမှတ်5တရင်တခွဲနဲ့ရဲဘော်ညီနောင်ပြောက်ကြားတပ်နဲ့ India Federal Task Force AFTF တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အလားတူမကွေးတိုင်းမြိုင်မြုံနယ်ကန်ဒီပြူစောတိရွာကိုရိတ်ခါလာပူသောအကြမ်းဖက်စစ်တပ်စစ်ကြောင်းကိုတော်လှန်ရေးတပ်ဖွဲ့က drone ဖြင့်ဘုံသီးနှလုံးတဲချတိုက်ခိုက်ခဲ့ကြောင်းမြန်ကြံခန့်အမှတ်တက်ရင် 27 Revolution Forces မှတာဝန်ရှိသူတို့ကပြောပါရယ်ဇန်နဝါရီ5ရက်နေ့တွင်မြန်မြုံနယ်ကန်ဒီပြူစောတိရွာကိုရိတ်ခါလာပူသောအကြမ်းဖက်စစ်တပ်စစ်ကြောင်းသည်တဲကျွန်းအရှိဘက်ဇေယျမြဘက်မှရှိဇီးပင်အောက်တွင်ဇီးတိခူးစားနေစဉ်တော်လှန်ရေးတပ်ဖွဲ့များက drone ဖြင့်ဘုံသီးတဲချတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား10ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီး3ဦးကိုမြိုင်စေယုံတို့လူနာတင်ကားဖြင့်ချက်ချင်းခေါ်ဆောင်သွားကြောင်းသိရပါရယ်။တရင်ပေကစေယုံကားနဲ့တဲသွားတာပဲသိရပါရယ်။သေးစရင်တော့မသိရပါဘူး။ဘုံသီးနှလုံးကြတာ6ယောက်ထိတယ်။3ယောက်ပဲကားနဲ့လာတဲ့သွားတာဟုမြင်းကြံခိုင်အမှတ်တက်တရင် 27 Revolution Forces မှတာဝန်ရှိသူတို့ကပြောပါရယ်။အဆိုပါတက်ခိုင်မှုကို Urban Underground Revolution Force မြင်းချံခိုင်အမှတ်တက်တရင် 27 Revolution Forces ရင်းမပင်ခိုင်တရင် 3, 4, 5, 6 စီရင်ရာဇာမြိုင်အဖွဲ့တို့ပူးပေါင်းကလှုပ်ဆောင်ခဲ့ကြောင်းသိရပါတယ်။